ကဲဒီညတော့ပစုံမနဲ့အတူတူရိုဘီဆိုင်သွားမယ်ဖြစ်ပါတယ်ရှင်เนาะတခုခုသွားစားမယ်ပေါ့เนาะရိုဘီဆိုင်မှာပွဲစီးတယ်ပေါ့เนาะအထဲမှာเนาะဈေးရောင်းပွဲပေါ့เนาะဘာရညာရဲ့အမျိုးစီးတယ်ပေါ့เนาะအဲဒါကြောင့်မို့ကျမတို့တငယ်ကြီးတွေနဲ့ခေါ်ပြီးတော့အတူတူသွားမယ်ဖြစ်ပါတယ်စေကဲအခုဆိုရတော့ရိုဘီဆိုင်ဆေးကနေရောက်နေပါပြီเนาะကဲအထဲဝေးတော့မဖြစ်ပါတယ်စေဆဆချေဝေးတွေ့သည်တွေ့မယ်ကျမကတွေ့သည်အနဲ့လောမခံနိုင်ဘူးเนาะသူတို့တွေ့သည်ကြိုက်တယ်တွေ့သည်အကြောင်းတွေပြောနေကြတယ်ပေါ့เนาะကျမတော့ဒိုဘီလိပ်ပြီးအနဲ့လောမခံနိုင်ဘူးပေါ့เนาะကဲအခုဆိုရင်တော့ရိုဘီဆိုင်ထဲမှာစီးသမျှအင်ဂျီတွေအစားတွေဘလို့စီအလပီကိုပစ္စည်းတွေလည်းအမျိုးမျိုးနော်အရာလာတယ်ချစ်တို့ရင်နော်ဟိုမှာဆေးကကျမတငယ်ချစ်တရားကသူကကြားတော့လေနော်ဘာတွေ့အကိုကြိုက်တယ်သူကတော်လာလို့စီလေနော်အလားပစ္စည်းဆိုဖဲကြိုးတွေသူကကျတော့ဆွဲကြိုးတွေနက်ကတ်တွေအဲ့လိုမျိုးသူကကြိုက်နေတယ်လေမလည်းညိုထိုးရမယ်ကြည်တာမျက်မှန်နော်မျက်မှန်လည်းစီးတယ်အကုန်စီးတယ်ပေါ့နော်ကျမတို့လာတာတော့ဆယ်သိခါနီးပြီးဆိုတော့နော်စစ်နိုင်တော့ထုံးနေပြီပေါ့နော်ဒီမှာနော်စားဗလဲဈေးရောင်ပွဲရောက်နေပြီပေါ့နော်ဈေးရနေရာမှာအမျိုးဆိုစီးတယ်ကိုကြိုက်တာကိုစားလို့ရပါတယ်စေမျိုးစီးတယ်ပေါ့နော်ကိုကြိုက်တာကိုဝယ်စားလို့ရပါတယ်စေအမျိုးစီးတယ်ပေါ့နော်ကိုမမြင်ဘူးတဲ့မို့တွေကိုမစားဘူးတဲ့မို့လည်းအမျိုးဆိုစီပါတယ်ထိုင်းဆိုတာကြတော့နေသူတို့ကတော့လုတ်ပလုံးနီမို့လည်းအမျိုးဆိုစီနေပါတယ်နော်ကဲအခုဆိုရေးစမတော့နော်လက်ပတ်နေမယ်ပေါ့နော်တစ်စက်ပြတယ်ကဲအခုဆိုပစ္စည်းဝယ်ပြီးဆိုတော့စမတော့ထိုင်တဲ့နေရာမှာသွားစားမယ်ပေါ့နော်ထိုင်ခုမှာစမတော့သွားစားမယ်ပေါ့နော်ကဲအခုဆိုလာထိုင်နေပြီနော်ခဆိုရတော့သူကကြတော့အမြင်တာပဲဒီရိုဘီဆန်မှာလာပြီးလို့စီတော့ဒီရေကဲမို့နဲ့ပဲသူဝယ်စားသူကဒီရေကဲမို့သူကြိုက်တယ်လေနော်ခလေးဆိုတော့နော်သူတွေ့တဲ့ပဲလေရေကဲမို့ဘယ်လိုပြောမလဲအသိပေါ့နော်ရေကဲမို့အသိပေါ်တဲ့ဟာပေါ့နော်တစ်တီပုံစံလိုမျိုးသူများလောက်ထားတယ်ပေါ့လေနော်သူရဲ့အထက်မှာဆိုတော့သူရဲ့အရာတာဒီခုနဲ့အရာတာဘယ်လိုလဲမတူကြဘူးပေါ့နော်အမကကြတော့ရမ်ကူစားနေပါတယ်ရှင်နော်သူတို့စားတယ်လို့လိုက်စားတယ်ပေါ့နော်ခလေးစားတယ်လို့ကိုလည်းကြိုက်ပါတယ်ခလေးစားဆိုလည်းလည်းစားတယ်ကောင်းတယ်ရေကဲမို့အရာကြိုက်တယ်နော်ပြီးလို့စီမူကရော့ဒီပါရစီရဲ့အမကမူကရော့စားတယ်အမကပြောတော့ဝက်သားမစားတော့အခုစားနေတာပဲအခုကျမလည်းမူကရော့မြည်ကြည့်မယ်ပေါ့နော်ခုစအရာကောင်းတယ်နော်သူရည်ဒီနော်ဆိုရင်ကျမလုံးဝမခံတော့သူတို့ကကျွန်တော်ရိုးချောလာဖြစ်ပြီးမဲ့လည်းသူရည်ဒီတအားစားသူကလည်းယူဘလောက်ပဲချောနော်သူရည်ဒီစားလို့စီအကိုလုံးကိုရုပ်ဆိုတယ်ပေါ့နော်ကျမကတော့ဒီမှာကျဦးနော်ဗလားသူကဘာလဲမောက်တစ်ခုပဲနော်ပေါ့နော်ကျဦးနော်ချီလာပါလားအကိုသူထဲပေါ့နော်ဘဇိုဦးတွေပါတယ်ပေါ့နော်ကျမမြည်ကြည့်တယ်စားတယ်ဒါမဲ့သားစင်တိတ်ပြီးတော့စာမကောက်ပေါ့နော်ဘယ်လိုပြောလဲသူအရတာကကြတော့ချိုလည်းမချိုဘူးပေါ့နော်လိုမျိုးဟိုအဲ့ဒီပါလဲအချိုပါတဲ့ဟာမကောက်အချိုမပိုင်မကောက်ဘူးစာရေးနဲ့ကဲပြန်ပြီးနော်အခုဆိုတော့ Ruby site ထဲမှာစီသမ ပစ္စည်းတွေကသူများတိတ်လိုက်ပြီးပေါ့နော် site တိတ်လိုက်ပါပြီးရှင်းနော်ဒီလိုမျိုးအမေရောက်ပိတ်နဲ့အောက်ထပ်လို့စီတော့ site ပိတ်ပြီး site တိတ်ပြီးပေါ့နော်ပြီးတဲ့အထိ site ပိတ်တဲ့အထိကျွန်တော်တို့ပြန်သွားတယ်ဘာလို့ဆိုတော့ကျွန်တော်တို့လာတာအခြေလဲကုန်သွားပြီလေမဆာညာဆာစားပြီးတဲ့ကျွန်တော်တို့ပြန်သွားပြီးပြလို့ဆိုတော့ကျွန်မကတော့လာလေတဲ့ပါပဲเนาะလာလေလို့ပြီးစီလို့စီလာစားတယ်ပေါ့ညညဆိုဒီလိုမျိုးဝိတ်ဆော့တယ်ပေါ့เนาะကဲအခုဆိုရတကားဝမှာရောက်ပြီးအပြထွက်ရမှာဖြစ်ပါတယ်ရှင်ကျွန်တော်တို့ Ruby ဆက်ပြန်နေပြထွက်သွားပါပြီရှင်ကဲကျွန်တော်တို့အပြမှာဖြစ်ပါတယ်စားပြီးဆိုတော့အပြတော့မှာပေါ့เนาะအပြလို့စီတော့သူများ Ruby ဆိုင်မှာတကားပိတ်မလို့စီတော့ဘယ်မှာတော့အလုံးမတက်တော့ဘူးเนาะကဲအခုဆိုပြန်လာပြီကျွန်တော်တို့3-5ရောက်ပေါ့เนาะအခုဆိုရပေါ့เนาะလမ်းမှာပေါ့เนาะကားရုပ်ရတော့မယ်เนาะကားထမ်းနေရာမှာကျွန်တော်တို့ပြန်ရတော့မယ်ကဲအခုဆိုရ Ruby ဆက်တိုင်ပေါ့နော်သူကကြတော့လက်မစီပေးမှာပေါ့နော်ကြီးပေါ့နော်အခုဆိုတော့ကျမတို့ပြန်ပြီးကားရောက်တော့မယ်ကျေးဇူးအများကြီးတင်ပါတယ်တယောက်ချစ်စီကြည့်ရှုအပ်ပေးတဲ့အတွက်ပေါ့နော်ဘိုင်ဘိုင်